မွေးနေ့မစနှစ်ပေါင်းများစွာ ဘုန်းကြီးမဆာဒီပေါင်းများစွာ ပျော်ရွှင်ပါစေ ရောရှိပါစေ မိဘနဲ့ချစ်ရသူတွေအတွက် မိမနဲ့ဆရာတွေအတွက် အားကိုးရသူဖြစ်ပါစေ အားကိုးရသူဖြစ်ပါစေ ဘလို့ခက်ခဲတွေရှိရှိ လူခါခဲရရှိရှိ လက်တွဲမြဲပေးရစေ လက်ကျွမ်းနေပါစေ ချစ်တယ် ရှိတယ်မွာဝေး